อารมณ์มันเป็นยังไงเนาะดีกว่าจะมีอะไรเจนนะก็โมบายโฟนเนี่ยมาเอาฟูดูโชซีจีจังต้องอยู่บีโร่ปุ่นนี้ดิวจีนเราว่าเช่นยักษ์กับบ่เนาะเช่นยักษ์กันเนี่ยกูโลจีเนี่ยปุ่นนั้นดีไซน์นี่ดิวจังฟันนี่มาพิบาร์เลยดาลี่อะไรเช่นยักษ์กับบ่เนาะเช่นยักษ์กันจังลงมาพิบาร์เลยเช่นยักษ์กันกูโลจีเนี่ยนี่อะไรดิวพิจารณาจัง โลจีเนี่ยนี่อะไรดิวจังเปลี่ยนมีกัดอะไรดิบ่เนาะแต่เช่นยักษ์กับบ่เนาะโอเคไอ้สุดรอบกูโลจีเนี่ยปุ่นนั่นนี่ดิวปลุกมีพันธุ์มีเลสุดอะไรดิวจีโน่ทีวีดูลีมาจอมยาวไปจังมาเลยโอเคไอ้สุดรอบประมาณนู้นจังอะไรมาโฟโต้ไลบรารีเดียวตัวบีโร่จังยูเมะแบ็กกราวน์ปุ่นนี่จังยันตัวอยู่เลยไหม โอเคจะนอนรอที่บ่งนี้เป็นเราไหมบ่เนาะโอเคที่บ่งนี้ได้มาโอ้จะนอนเราแท้ที่กลางนี้อยู่เน้นๆเลยจังว่าจัสมันอันนั้นวิมาจะเอาใช้ได้ไหมต้องอยู่ไม่เป่าเราแท้ๆอยู่ไหมแต่จังว่าบ่งนี้เราจะนอนรู้ที่บีแอนจีนี่เนี่ยจังว่าพิเศษบีโร่สีทาบ่เนาะ ดาอย่างเลือกอะเลือกเราเนาะเจ้าต้องอยู่เลือกคาริมาส่วนเลยเลือกดีกูเนี่ยเจ้าต้องอยู่เลยยามาพิบาร์เลยโอเคถ้าเราที่นี่นักการบังคับเราเนี่ยพิเศษเจ้าที่ปีนี้เนี่ยสีดาลีอะเนาะเจ้าเอเชียนบีดูดีคู่มาเต็มไปทั้งเลยเว้ยเจ้าดีว่าใส่เลนเนี่ยมาเรียนดีเนาะพิเศษเลยปะเนาะดาลีอย่างนั้นเลือกกูเลยเลือกกูเนี่ยเจ้าปีนี้เจ้าใส่เลยยามาพิบาร์เลยเนาะโอเคไอ้สุดเราเจ้าเราดีมาพิบาร์ได้สิเลยโอเคเจ้าต้องอยู่มาปองเลยอยู่ไห
ဒီ extra tail ကိုသွားပြီးတော့ okay ဒီကောင်းကြီးက ဖြီးပြီးသားတွေပါ okay okay အဲ့ဒီတော့ကျွန်တော်ဒီမှာဒီ background ကိုကျွန်တော်နည်းနည်းလေး adjustment နဲ့ဝင်ပြီးတော့နည်းနည်းလေးကျွန်တော်က level လေးချိန်လိုက်မယ်နော်ဒါ level လေးချိန်လို့ရပါတယ်နော် data i show လိုက်ရင်လည်းသူကမုံသွားမှာပေါ့နော်ဒါ level လေးကအခုကအစင်ပြီးလောက်ရုံမဲ့ကျွန်တော်ချိန်ပေးရမှာပါနော် okay လာပထမယ် okay ဒီလိုရပြီးသွားပြီဆိုရင်ကျွန်တော်တို့ကနောက်ထပ်လည်းပုံကထည့်အောင်မယ်ပေါ့နော်ဒါကိုလိုချင်တဲ့ပုံလေးတွေကိုဖြစ်အောင်ကျွန်တော်ကဖြတ်ညက်ကလောက်တာပါနော်ဒါကြောင့်ဒီကလေးပုံလေးပေါ့သွားမယ်သူ့ကိုလည်းကျွန်တော်ကဒီမှာ ကာပတ်ကိုကျွန်တော်သွားပြီးတော့နည်းနည်းလေးချိန်ပေးရမှာဖြစ်ပါတယ်เนาะဟုတ်ပြီနောက်ထပ်ကျွန်တော်ပုံထပ်ထည့်မယ်ပုံထည့်ဖို့ရတော့ကဖိုတိုလိုက်ဗရီတဲ့ကိုထပ်သွားမယ် 11 နဲ့ကိုသွားမယ် ဒီပုံကိုကျွန်တော်ကလေးပုံလေးရဲ့နောက်ကိုဆွဲချလိုက်မယ်သူ free transform okay သူ့ကိုကျွန်တော်ကနည်းနည်းလေးဒီကောင်မချင်သေးသူ့ကိုကျွန်တော် copy တစ်ခုယူလိုက်မယ်နော် copy လေးရတော့ဒီကောင်လေးတွေတော်ပြီးကျွန်တော်ဒီမှာ duplicate layer ဆိုပြီးတော့ကျွန်တော်က copy လေးတစ်ခုယူလိုက်ပါမယ်နော် okay ဒီအောက် layer လေးပုံမှာကျွန်တော်ဒီမှာ free transform လေးတွားပြီးတော့ဒီမှာကိုကျွန်တော်က flick ကိုနှိပ်လိုက်မယ်ပေါ့နော်ဒါသူ့ကိုကျွန်တော်ကဇောက်ထိုးလေးပေါ့အောက်ကိုရေးလေးနည်းနည်းလေးလောက်มาဖြစ်တဲ့အတွက်ကြောင့်မှာ
โอเคทีอาร์ลีโอมาจะนอกาดีมั้ยดีเทลตัวจองนี่มาวัดสุดาลีโอวนไหนมั้ยเนาะวัดกูวนนะตัวจะรอปงจังจองว่าမျိုးမျိုးကျွန်တော်တို့လက်ပြီးချိန်လို့ရအောင်လို့ပါเนาะဒါကြောင့်ကျွန်တော်ဟိုဘက်ကိုသွားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်နေရဟိုဘက်ကနေထိုးနေတဲ့ပုံစံဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီဘက်ကိုလှည့်လိုက်တာပါเนาะ။ Okay သူ့ကိုကျွန်တော် over CD လေးနည်းနည်းလေးကျွန်တော်လျှော့မယ်ဒီကောင်းလေးတွေဝင်မယ် over CD လျှော့လိုက်မယ်ဆိုတော့ဒီကောင်ကျွန်တော် work ကိုပြန်ဝင်မယ်။ sorry ညာသွားနော် okay ตัวจําจังว่าဒီမှာ effect လေးတွေဝင်ပြီးတော့ဒီအောက်မှာရှိနေတဲ့ ripple ဆိုတဲ့ကောင်လေးတွေကိုကျွန်တော်နည်းနည်းလေးဝင်ကြည့်လိုက်မယ်เนาะ ripple ဝင်လိုက်ပါပြီ okay ripple ဝင်ပြီးသွားပြီဆိုရင်သူကကျွန်တော်ဟိုအောက်ကရေလိုင်းပေါ်မှာတင်တဲ့ခါဒီမှာဆိုရင်ဒီ ripple ကိုတုံးပြီးပါเนาะ ripple ကိုတုံးပြီးပါဘာကြောင့်သူကကျွန်တော်တင်လိုက်တဲ့ပုံကလည်းဒီရေလိုင်းရဲ့ပုံစံတိုင်းပဲသူဝင်มาဖြစ်ပါတယ်เนาะဒီမှာ effect ကဒီမှာ ripple ပေါ့เนาะဒီဘက်အဆုံးဆုံးမှာရှိနေ ripple ပါเนาะ okay ဒီကောင်လေးတွေဝင်ဝင်ပြီးအသုံးပြုပြီးပါเนาะဒါကိုယ်ရေးပြင်ပေါ်မှာတင်မယ်ဆိုရင်ပေါ့နော်ဒါလေးကိုကျွန်တော်တို့ကအသုံးပြုပြီးပါโอเคသူ့ကိုကျွန်တော်နည်းနည်းလေး over C လေးနည်းနည်းလေးပြန်ပြီးလောက်ပြန်ပြန်နည်းနည်းတင်ကြည့်လိုက်โอเคနောက်ထပ်ကျွန်တော်အသုံးပြုမဲ့ပုံလေးတစ်ပုံတွားယူအောင်မယ်နော်ဒါကကြတော့ photo library ထဲကိုတွားပြီးတော့transponder เนี่ยเนเน่อีกอกก็เปลี่ยนซ้วยฉายมั้ยเนาะโอเค2ก็เลยจองว่าอปินอ่ะจะเราบาเลยสอนิยองเนี่ยဖြစ်တဲ့တော့จองเนเน่လေးจองว่าอปินကိုအမောင်ရည်လေးเนเน่လေးပေးလိုက်မယ်เนาะอปินကိုจองว่าအမောင်ရည်လေးပေးมาဖြစ်ပါတယ်သူ cover ထဲဝင်ပြီးတော့ပဲจองအမောင်ရည်ပေးကြည့်လိုက်မယ်โอเคလိုလေးပေါ့เนาะโอเคနောက်ထပ်ကျွန်တော်ကထပ်ပြီးထည့်အောင်မယ်ဒါတော့ကျွန်တော်ကဖြတ်ညက်ကပ်ပါเนาะတကယ်မှာဖြတ်ညက်ကပ်ပါပုံနေကိုလိုချင်တဲ့နေရာလေးတွေဖြတ်ပြီးတော့အန်ဒီကိုဖန်တီးချင်တဲ့ပုံလေးကိုဖြစ်အောင်ကျွန်တော်ကဖန်တီးတာပါเนาะโอเคဒါဆိုရင်ကျွန်တော်ရဲ့ပုံလေးကလိုချင်တဲ့ပုံစံလေးတိုင်းနည်းနည်းလေးတော့အဆင်ပြေနေပြီပေါ့เนาะ
ပင်လေးရလေးကိုတွားပြီးကျွန်တော်နည်းနည်းလေးသူ့ပြန်ပြီးချုပ်မယ်โอเคဒါကလေးလေးရလေးကိုထပ်သွားပြီးကျွန်တော်နည်းနည်းလေးပြန်ပြီးချိန်မယ်เนาะသူ့ခုနကကျွန်တော်ဒီ background နေမှာဆိုရင်ဒီ situation နေပါလေဝင်ပြီးတော့ချိန်လို့ရပါလေเนาะ background ကျွန်တော်အရင်သွားပြီးstudiation ဆိုတာကျွန်တော်ဝင်ပြီးချိန်ကြည့်လိုက်မယ်เนาะဒါကုလိုချင်းတဲ့ကာလာပေါ့เนาะဒါလေးရတော့ကိုဘယ်လိုမျိုးအဆင်ပြေမလဲဆိုတာလေးကိုလိုက်ပြီးရွေးချယ်ပြီးပါတားကြီးတင်လိုက်ရင်သူကအရောင်ကတော့မျိုးမျိုးပဲပေါ့เนาโอเคဆိုတော့ကျွန်တော်ဒီမှာကလေးပုံလေးကိုတွားမယ်ထပ်ပြီး Oh sorry ကလေးကိုလည်း duration လေးတွေနည်းနည်းလေးဝင်ကြည့်လိုက်မယ်โอเคနောက်ကကျွန်တော်ဒီ background ကိုကြာတော့ကျွန်တော်ဒီမှာ blur ထည့်လို့လည်းရတယ်เนาะ blur ထည့်ခြင်းနဲ့ဆိုရင်လည်း blur လေးကိုကျွန်တော်အသုံးပြုပြီးထည့်လို့ရပါတယ်ကျွန်တော်တော့ဒီကောင်လေးထည့်ကြည့်လိုက်မယ်ကွန်ဆင်ပြင်ကျွန်တော်တော့ကိုပုံမှန် blur လေးကိုကျွန်တော်တွားကြည့်လိုက်မယ်ဆိုရင် background တော့ background ကကျွန်တော် flat okay okay ဒါဆိုရင်တော့ကျွန်တော်ပုံလေးရတော်တော်များများအဆင်ပြေပြေလေးဖြစ်နေပြီပေါ့နော်ဒါတော့အရင်ဟိုလိုခက်ခဲတာကြီးတော့မဟုတ်ပါဘူးဒါကျွန်တော်ဖြတ်ညက်ကတ်ဆိုမှဖြတ်ညက်ကတ်ပေါ့နော်ကိုကဖြတ်ပြီးတော့ကိုလိုချင်တဲ့နေရာလေးတွေမှာလိုက်ပြီးကတ်တယ်အဲဒါပဲပေါ့နော်ကျွန်တော်ကအသုံးပြုချင်တဲ့ပုံစံလေးကိုလိုချင်တဲ့ပုံစံလေးကိုဖြစ်အောင်ကျွန်တော်ကဖန်တီးတာဖြစ်ပါတယ်နော် okay အဲ့ဆိုတော့ Photoshop ကိုခုမှဒီလေ့လာနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေလည်းအဆင်ပြေလေးမျိုးမျှော်လင့်ပါတယ်ကိုရဲ့ပုံလေးတွေနဲ့လိုက်ဖတ်တဲ့ background တွေအဲနောက်ပြီးကြဒီ photoဒီဆက်မှာဆိုဒီ adjustment နဲ့မှာဆိုရင် color တွေပေါ့နော်လိုက်ပြီးချိန်ပြီးတော့အသုံးပြုလို့ရပါတယ်နော် okay အဲ့ဆိုတော့အားလုံးကျေးဇူးအများကြီးတင်ပါတယ်ဒီပုံလေးကိုကျွန်တော်စိတ်မယ်ဆိုရင် done ကိုတွားလိုက်မယ် save ကိုတွားမယ်ပေါ့နော် okay သူ့ကိုကျွန်တော်စိတ်လိုက်မယ်ကောင်းလေးလေးကိုတွားမယ် okay okay ဒီပုံလေးပါเนาะဒါတော့ဖြတ်ညက်ကလှုပ်ပြီးတော့ကျွန်တော်လိုချင်တဲ့ပုံစံအနေထားလေးဖြစ်အောင်ကျွန်တော်ကဖန်တီးတာဖြစ်ပါတယ် okay အဲ့ဆိုတော့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အဆင်ပြေလိမ့်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုတိုက်ညက်တတ်တယ်ဆိုရင်တော့ဗီဒီယိုလေးရဲ့အောင်နာလေးမှာရှိနေတယ်အနီအောင် subscribe လေးကိုမနှက်ရသေးဘူးဆိုရင်အနီအောင် subscribe လေးကိုတစ်ချက်စီလောက်နှိပ်ထားပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ okay အဲ့ဆိုတော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကိုစိတ်နှပြကျမ်းမာကြပါစေခင်ဗျာ